ါပါရှင်။တန်လွင်ထိုင်းရဲ့မေလ28ရက်နေ့ည7နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မယွန်းကြည်ပြပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့ဖျားသုံးစုမှာကြားဖြတ်လုပ်ငန်းလုပ်ကိုင်သူတရုတ်နိုင်ငံသားအများအပြားရောက်ရှိလာတယ်လို့ဒေသခံတွေပြောဆိုလိုက်တဲ့သတင်း။ရန်ကုန်မော်လမြရထားလမ်းမှောင်ခိုဈေးကွက်မှာဈေးနှုန်းနှစ်ဆကျော်ပေးဝယ်နေရတယ်ဆိုတဲ့သတင်းတွေနဲ့အတူစီးပွားရေးနဲ့ဗန္နာရေးကဝါရင်ဝန်ကြီးနှစ်ဦးကိုစစ်ကောင်စီဘာကြောင့်အနာပေးတာလဲဆိုတဲ့သတင်းတွေကိုရှုစားကြရမှာပါ။ဒါအပြင်ဘီရင်တရား20ရဲ့အချိန်မီမတီးဆောင်နိုင်ပါကလမ်းမဆက်သွယ်ရေးပြတ်တောက်နိုင်တယ်ဆိုတဲ့သတင်းတွေကိုလည်းရှုစားကြရမှာပါ။နိုင်ငံတကာသတင်းတွေမှာတော့ပါပူအာနယူဂီနီမှာမြေပြိုမှုကြောင့်လူ2000ကျော်သေဆုံးနိုင်တယ်ဆိုတဲ့သတင်းမြောက်ကိုရီးယားရဲ့ဒုတိယကြိမ်ထောက်လှမ်းရေးဂျိုဒူးလွှတ်တယ်မှုမအောင်မမြင်ဖြစ်ခဲ့တဲ့ဆိုရဲသတင်းတွေအပြင်အာနာသိန်းကာလာတပ်ဖြတ်ဖမ်းဆီးခံရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကရင်ပြည်နယ်ဖျားသုံးစုမျိုးမှာကြားဖြတ်လုပ်ငန်းလုပ်ကိုင်သူတရုတ်နိုင်ငံသားအများအပြားပြောင်းရွှေ့နေထိုင်လာပြီးတဲ့နောက်တရားမဝင်လောင်ကစားလုပ်ငန်းတွေပေါ်များလာတယ်လို့ဒေသခံတွေကတလွင်ထိုင်းမှုပြောပါတယ်။ပြီးခဲ့တဲ့မေလတရံတွေကစပြီးမြဝတီဘက်မှာရှိတဲ့ကြားဖြတ်လို့ခေါ်တဲ့တရုတ်ငွေလိမ်ကိုင်းတွေမှာလုပ်ကိုင်နေတဲ့နိုင်ငံသားတွေကို9လအတွင်းထွက်ခွာသွားကြဖို့ BGF လည်းဖြစ်တဲ့ကရင်မျိုးသားတမတော် KNY ကထုတ်ပြန်ထားပါတယ်။အဲ့ဒီနောက်တရုတ်နိုင်ငံသားတွေဟာဖျားသုံးစုအခြေဆိုင်လှုပ်ရှားနေတဲ့ဒီမိုကရေစီအကြိုပြုကရင်တပ်မတော် DKBA BGF တွေအပါအဝင်လက်နက်ကိုင်တွေရဲ့အကူအညီနဲ့တဖြည်းဖြည်းပြောင်းရွှေ့လာကြတာဖြစ်ပါတယ်။ထောင်ထဲချီတဲ့တရုတ်နိုင်ငံသားတွေဟာတဲကိုကန်းတွေနဲ့မြို့ထဲကအိမ်တွေကိုဈေးကောင်းပေးပြီးငှားရမ်းနေထိုင်ကြသလိုတရားမဝင်လောင်းကစားလုပ်ငန်းတွေဖြစ်တဲ့ကာစီနိုလောင်းကစားဝိုင်းတွေလည်းအများအပြားပေါ်ထွက်လာတာဖြစ်ပါတယ်။အမီမဖော်လိုတဲ့ဖျားသုံးစုမျိုးကန်တူကတရုတ်နိုင်ငံသားတွေရောက်ရှိလာပြီးတဲ့နောက်မြို့ရင်းလောင်းကစားဝိုင်းတွေပေါ်များလာသလိုလောင်းကစားရုံအစ်တွေတိစောက်တာတွေလည်းရှိနေရလို့ပြောပါတယ်။ဒါပြင်တရုတ်နိုင်ငံသားတွေဟာလက်နက်ကိုင်တပ်ဖွဲ့တွေရဲ့အကူအညီနဲ့ဓမ္မဂိရိတောင်ချေရင်းမှာရှိတဲ့မြေကွက်တွေကိုဈေးကောင်းပေးဝယ်ယူနေပြီးတရုတ်တန်းရအသက်ဆောက်လုပ်ဖို့ပြင်ဆင်နေတာတွေရှိရလို့သူကဆက်ပြောပါတယ်။ယခုနှစ်စံပိုင်းလောက်ကဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ရဲ့လက်အောက်ခံအဖွဲ့ဖြစ်တဲ့အရာဆိုသူရဲ့ဗကြံမှာတရုတ်တန်းရတစ်ခုအသေးဆောက်လုံနေရဖြစ်ပါတယ်။လက်ရှိဆောက်လုံနေတဲ့တရုတ်တန်းရအဆောက်အဦးဟာကြားဖြန့်လို့ခေါ်တဲ့ online ငွေလိမ်လုပ်ငန်းနဲ့ကာစီနိုလောင်းကစားဝိုင်းတွေအတွက်ဆောက်လုံနေတာဖြစ်တယ်လို့ပြောဆိုချက်တွေလည်းရှိနေပါတယ်။ဖျားသုံးစုမျိုးအမှတ်၄ရပ်ကွက်ရှိမျိုးချေကဲကနေစပြီးတိုင်တရာကျောင်းအရှိဗကြံတကြောလုံးမှာရှိတဲ့အိမ်တိုင်းလိုလိုမှာကာစီနိုလောင်းကစားဝိုင်းတွေလုပ်ကိုင်နေကြတယ်လို့သိရပါတယ်။ဖျားသုံးစုမျိုးမှာရှိတဲ့တရားမဝင်ကာစီနိုလောင်းကစားလုပ်ငန်းတွေလုပ်ကိုင်သူဟာဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA နဲ့လက်နက်ကိုင်အဖွဲ့အစည်းတွေကိုလှဆင်ကြေးတွေပေးဆောင်ထားပြီး DKBA ဘက်ကလည်းလောင်းကစားလုပ်ငန်းတွေရဲ့လုံခြုံရေးကိုတာဝန်ယူထားတာဖြစ်ပါတယ်။ယခုပြောင်းရွှေ့လာကြတဲ့တရုတ်နိုင်ငံသားတွေဟာမြဝတီမြို့တောင်ရင်းမြစ်ဘေးကနေငွေလိမ်ခိုင်းတဲ့ကာစီနိုလောင်းကစားရုံလုပ်ငန်းလုပ်ကိုင်နေတဲ့တရုတ်နိုင်ငံသားတွေဖြစ်တယ်လို့မြို့ခံတွေရဲ့ပြောပြချက်အရသိရပါတယ်။ရှမ်းမြောက်မှာစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်ဆစ်စင်ရပြီးကြားဖြန့်လုပ်ငန်းတွေကိုညီနောင်မဟာမိတ်သုံးဖွဲ့ကနှိမ်နင်းခဲ့ပေမဲ့ကရင်ပြည်နယ်မှာတော့ကြားဖြန့်တဲ့ကာစီနိုလောင်းကစားဝိုင်းတွေတစားတစကြီးထွားနေတာဖြစ်ပါတယ်။မိုးပြင်းနယ်ဘီလင်းမြို့နယ်ကကာလန်တရာတွေမိုင်းခွဲခံရပြီးတဲ့နောက်ရန်ကုန်မော်လမြိုင်ရထားလက်မှတ်တွေကိုမှောင်ခိုဈေးကွက်မှာဈေးနှုန်းနှစ်ဆကျော်ပေးဝယ်နေရတယ်လို့ခရီးသွားပြည်သူတွေရဲ့ပြောပြချက်အရသိရပါတယ်။ပြီးခဲ့တဲ့မေလဒုတိယပတ်အတွင်းရန်ကုန်မော်လမြိုင်ကားလမ်းမပေါ်ကကျုံအိတ်တရာနဲ့မဆော်တရာမိုင်းခွဲခံရပြီးနောက်ယထာစီးနှဲမှုတွေများပြားလာမှုပေါ်အခွင့်ကောင်းယူပြီးယထာလက်မှတ်တွေကိုမှောင်ခိုရောင်းချတာတွေရှိလာခဲ့တာပါ။မှောင်ခိုဈေးကွက်မှာရန်ကုန်မော်လမြိုင်ခရီးစဉ်အတွက်အထက်တန်းတစ်ဆောင်ကိုကျပ်2000ရိုးရိုးတန်းတစ်ဆောင်ကိုကျပ်8500အထိပေးဆောင်နေရပြီးဂျားဘူဒါလက်မှတ်ဈေးနှုန်းတွေကလည်းနှစ်ဆကျော်မြင့်တက်လာတယ်လို့ခရီးသွားပြည်သူတွေကပြောပါတယ်။ခရီးသွားပြည်သူတွေရဲ့ပြောပြချက်အရယထာလက်မှတ်သွားရောက်ဝယ်ယူရမှာကုန်သွားပြီဆိုတဲ့အကြောင်းပြချက်နဲ့မြရထားဝန်ထမ်းတွေကမှောင်ခိုဈေးနှုန်းတွေနဲ့ရောင်းချပေးနေတာဖြစ်တယ်လို့သိရပါဗျ။မြမမြရထားကတရားဝင်သတ်မှတ်ထားတဲ့ရန်ကုန်မော်လမြိုင်ယထာလက်မှတ်ဈေးနှုန်းမှာအထက်တန်းကိုကျပ်8500နဲ့ရိုးရိုးတန်းကိုကျပ်3500သာကျတင်တယ်လို့သိရပါဗျ။ယထာလက်မှတ်တွေကိုမှောင်ခိုဈေးနဲ့ရောင်းချဖို့အတွက်လက်မှတ်အရောင်းဝန်ထမ်းတွေကရုံမိုင်းနေတဲ့အပေါင်းကခွဲတန်းအလိုက်အများပြည်သူတွေကိုပုံမှန်ဈေးနဲ့အကုန်ရောင်းချပေးတာမျိုးမရှိဘဲခြံသားတက်ကြတယ်လို့ခရီးသွားတွေကပြောပြပါဗျ။ယထာလက်မှတ်မှောင်ခိုရောင်းချသူတွေဟာမြေယထာဝန်ထမ်းတွေနဲ့ဘူရာယုံတာဝန်ကြားရဲဝန်ထမ်းတို့ပါဝင်ပြီးခရီးသွားပြည်သူတွေကိုလည်းမချေမငန့်ဆက်ဆံတာတွေရှိရလို့ဆိုပါတယ်။ရန်ကုန်မော်လမြိုင်ယထာလက်မှတ်တွေကိုမှောင်ခိုရောင်းချမှုတွေရှိနေပေမဲ့စစ်ကောင်စီဘက်ကတော့ဝန်ထမ်းတွေကိုတစုံတရာအရေးယူဆောင်ရွက်တာတွေမရှိဘူးလို့ခရီးသွားပြည်သူတွေရဲ့ပြောပြချက်အရသိရပါဗျ။
Tamami, second see Anna Dentare, Taunia Sene Yadre, Jasontune, Pansi Kaya Dure, now Sonya Shitare seeing what disabibame. Anna Dain second see down, Nanga the Wama Anna de Mupiakere, Taunia Sene Yadre, Jampa Tapia Kayabi, Jason Kedu, Mano de Aliza Shiwati Shilabi Fabare, Dabin, Pansi Tainting Kantayadu, Natan Chowdown Konya Liza Kono Wati Shilabi Pibi, Yan Lelo Mialadu, Chowdown Nea Liza Shiwati Shilabi Fabare. Mubinemaro, Anate Mugalari train, Segonsier, Jampa Piacin Kayadu, Chausa Goshiga, Pansi Kantayadu Shiazoma, Nayazo Pianelumia Tabare, D. Sizenguro, Nanga Yajin Lamia Kuni Sanshaw Yete Maya, you Pobiara Piabare. Sibuayin and Panayiga, Wayin Wajin Uo, Second Siga, and now be like Barry. Did the Ringuro, Wanyga, didn't say beta Barry? Democracy Soya Latane, Anatinkala, Dwayne, Yama Sibuayin, Panay Canarima, Sezu Nichi, Dowin Tansam Gejare, U Aunai Une, Umama Windogo, Leshi Dowin Gani, and now be like Delo Second Siga, Mena Saponi Anima, Drain Topia Mari. ထုတ်ပြန်ချက်အရစစ်ကောင်စီရုံးဝင်ကြီးဌာနသုံးပြည်ထောင်စုဝင်ကြီးဦးအောင်နိုင်ဦးနဲ့စီမံကိန်းနဲ့ဘန္နာယီဝင်ကြီးဌာနဒုတိယဝင်ကြီးဦးမမဝင်းတို့ကိုဖွဲ့စည်းပုံအခြေခံဥပဒေပုံမှန်၄တိကိုရှားတာဝန်ကနေအနားယူခွင့်ပြုလိုက်တာပါဒါပေမဲ့သူတို့နှုတ်ဦးရဲ့နေရာမှာဆက်လက်တာဝန်ယူထမ်းဆောင်မဲ့သူတွေကိုတော့စစ်ကောင်စီဘက်ကအစားထိုးခန့်အပ်လာတာမတွေ့ရသေးပါဘူး ဝန်ဟာဒီမိုကရေစီဆိုရနှစ်ဆက်ဖြစ်တဲ့ဦးသိန်းစိန်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ဆိုရလက်ထက်တို့မှာရင်းနှီးမြှုပ်နှံမှုနဲ့ကွန်မြူနီများညွှန်ကြားမှုဦးစီးဌာနဒိုက်ကာရဲ့ညွှန်ကြားရေးမှုချုပ်ဖြစ်ခဲ့သူပါ၂၀၁၉ခုနှစ်မှာရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနမှာအမြဲတမ်းအတွင်းဝင်ဖြစ်တာဝန်ပေးရခံခဲ့ရပြီးဆရာနာသိန်
ပြည်ထောင်စုဝန်ကြီးအဖြစ်တာဝန်ယူခဲ့ပြီးနောက်ပိုင်းမှာတော့ပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနတင့်တဲ့စက်ကောင်စီဥက္ကဋ္ဌရုံးဝန်ကြီးဌာနနှစ်ကိုထပ်မံပြောင်းရွှေ့ခံခဲ့ရပါတယ်။စီမံကိန်းနဲ့ဘန္ဒာယီဝန်ကြီးဌာနဒုတိယဝန်ကြီးဖြစ်ခဲ့သူဦးမမဝင်းကတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်အန်အက်ဒီအစိုးရလက်ထက်ကနေလက်ရှိအနာပေးခံခဲ့ရတဲ့ယာတုနဲ့အာ
ဝါရရီဟာမြမငွေကြေးဖောင်းပွားမှုကနေဖြစ်ပေါ်လာတဲ့ငွေလဲနှုန်းကိုတည်ငြိမ်အောင်မလုပ်နိုင်တာကြောင့်ရှာရုကနေဖေရှားတာလို့သုံးသပ်ပါတယ်။ခုဆရာများဒီမော်ဖြစ်လာတော့လက်ရှိဒီရှိကောင်စီနဲ့ဆက်လက်ပူးပေါင်းလုပ်ဆောင်ရတဲ့အတွက်ရှိကောင်စီကမှာပညာရေးနဲ့ပတ်သက်ပြီးစွမ်းချင်တဲ့လူရှိတဲ့ကြောင့်သူတို့ကတုံ့ထားပါတယ်။သူတို့ကတုံ့ချဲထားပြီးမဲ့ပညာရေးပညာရေးချင်တဲ့မကောင်းပါ
ဆက်ကောင်စီရဲ့သဘောပေါက်တော့ပါဒါကြောင့်သူတို့ကိုရာထူးနေရာကဖေရှားလိုက်တာလို့ယူဆပါတယ်ဆရာနာသိမ်းပြီးနောက်ပိုင်းဆက်ကောင်စီရဲ့စီမံခန့်ခွဲမှုညံပြင်းမှုတွေကန့်သတ်မှုတွေနဲ့အတူပြည်ရင်းမှာဖြစ်ပွားနေတဲ့နိုင်ငံရေးမတည်ငြိမ်မှုတွေပဋိပက္ခအရှိန်တွေကြောင့်မြမစီးပွားရေးဟာအနောက်လက္ခဏာပြပြီးငွေကြေးဖောင်းပွားမှုတွေလည်းတစားတစ်စားမြင့်တက်လာနေတာပါ တဖက်မှာတော့စစ်ကောင်စီဟာအာဏာသိမ်းမှုအတွင်းကောင်စီဝင်တွေစစ်တပ်ချိန်ပိုင်းဗိုလ်ချုပ်တွေတမ်းမှုတွေနဲ့ဝင်ကြီးတွေကိုအခြေအနေပေါ်မူတည်ကရေးပေါ်ကာလတက်တမ်းမတိုးခင်နဲ့တိုးပြီးအချိန်မှာအပြောင်းလဲပြုလုပ်နေတာဖြစ်ပါတယ် ISP မြန်မာရဲ့အခုနှစ်ဖေဖော်ဝါရီနောက်ပိုင်းမှာထုတ်ပြန်ခဲ့တဲ့အစီရင်ခံစာအရအာဏာသိမ်းသုံးနှစ်အတွင်းစစ်အုပ်စုရဲ့ကောင်စီဝင်တွေနဲ့အုပ်ချုပ်ရေးရန်တရားထဲမှာပါဝင်တဲ့ထိပ်ပိုင်းလူပုဂ္ဂိုလ် 152ဦးကိုအပြောင်းလဲလုပ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအုပ်ချုပ်ရေးရန်တရားထဲမှာပြည်ထောင်စုဝန်ကြီး၊ဒုတိယဝန်ကြီးကနေပြည်နယ်နဲ့တိုင်းဝန်ကြီးချုပ်အဆင့်အထိပါဝင်ပြီးအခုလိုအပြောင်းလဲလုပ်ခဲ့တာဟာနေရာခြားခြားမှုနဲ့ တာဝန်ခွဲဝေမှုမှာကဏ္ဍညီမုံမရဘူးလို့အစင်ခန်းစာကတုံ့တက်ထားပါတယ်။ဘီလင်းဒရာနဲ့ဆက်အချိန်မီမတီးဆောင်နိုင်မှာကလမ်းမန်းဆက်သွယ်ရေးပြတ်တောက်နိုင်တယ်လို့သိရပါတယ်။ဒီသတင်းကိုတော့အေမီယောင်ကတင်ဆက်ပေးထားပါတယ်။ မူမီနယ်ဘီလင်းမြို့နယ်မှာမိုင်းခွဲခံရပြီးနောက်ပြိုကျပျက်စီးသွားတဲ့ဒရားနှစ်ဆင်းဖြစ်တဲ့ကျုံးဒရားနဲ့မဆောဒရားကိုအချိန်မီပြန်လည်မတီးဆောက်နိုင်မှာကလမ်းမဆက်သွယ်ရေးပြတ်တောက်နိုင်တယ်လို့ဒေသခံတွေကတံတွေတိုင်းကိုပြောပါတယ်။ကျုံးဒရားနဲ့မဆောဒရားဟာရန်ကုန်မော်လမြိုင်ပြည်တော်စုလမ်းမပေါ်မှာတည်ရှိပြီးမြမပြည်တောင်ပိုင်းဒေသတွေဖြစ်တဲ့မွန်ပြည်နယ်၊ကရင်ပြည်နယ်နဲ
ဒါပေမဲ့မြင်းကြီးလန်းဖောက်လုပ်ထားပေမဲ့မိုးရွာသွန်းပါကဘွတ်ထားပြီးသွားလာရခက်ခဲတာလမ်းချောတာနဲ့လမ်းမြေကျွနာတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ပြီးရင်ဒေသခံတူကတော့ယာယီလမ်းတွေဟာမိုးရွာသွန်းပါကဖြတ်တန်းရခက်ခဲတယ်လို့အဲ့ဒီချောင်းတွေဟာဆိုရင်နှစ်စဉ်ရေမြုပ်ပြီးရေစီးကျန်းတာကြောင့်တရားချေမီမပြီးပါကဖြတ်တန်းလို့ရတော့မှာမဟုတ်ဘူးလို့ပြောပါတ
လက်ရှိမှာလည်းတံတားပေးမြင်းကြီးလန်းတွေဟာမိုးရသွန်းထားတဲ့အတွက်ဖွဲ့ထားကလမ်းချောနေတာကြောင့်ကားသေးတွေကသာဖြတ်သန်းခွင့်ပြုထားပြီးကားကြီးတွေကိုတော့ယာယီဖြတ်သန်းခွင့်ပိတ်ထားတယ်လို့သိရပါတယ်။ဘီလင်းဒေတာကန်နောက်တူးကလည်းတံတားနှစင်းလုံးကိုဘေးလီတံတားထိုးဖို့လှုပ်ဆောင်နေတာတွေ့မြင်ရတယ်လို့ရွာပတ်လန်းကသာပေးသုံးတာများတဲ့အတွက်ကားတွေထပ်ပြီးလမ်းပိတ်နေတယ်လို့ပြောပါတယ်။မဆော်ရတော့အဲ့ဒီကြုံအိပ်ပုံစံမျိုးပဲပြန်ပို့သွားတော့တယ်သူလည်းတော့ပြီးပြီးပြန်သွားတော့တရားနှစ်ဆင်းကလဲနေတာဟိုဘက်နဲ့ဒီဘက်နဲ့ကြုံအိပ်ရောလောဆယ်ရင်လုံနေတာနှစ်ဖက်လုံးနှစ်ဆိုင်လုံးခွဲလုံးကြောက်ပတ်လာမယ်ပြေတုံးလာများအဲလောလောကြီးပိတ်မိလို့နေတာတော့မရှိဘူးကားချက်တဲ့ခါကျရင်ခါကျရင်ဟိုတော့ကားထပ်တော့အခုလက်ကားပိတ်နေတာဒါအပြင်တံတားနှစင်းကိုရှောင်ကွင်းသွားလို့ရတဲ့ကြီးရွာချင်းဆက်လန်းတွေဟာလမ်းချင်းမြောင်းပြီးမိုးရွာသွန်းပါကသွာလာရခက်ခဲတဲ့အတွက်မိုးရင်းကာလတွေမှာခက်ခဲရှိနိုင်တယ်လို့လည်းသူကဆက်ပြောပါတယ်။လက်ရှိမှာတော့ကြုံဤတံတားနဲ့မစောတံတားကိုဖြတ်သန်းသွာလာလို့ရတဲ့တံတားပေးမြင်းကြီးလန်းနဲ့ကြီးရွာချင်းဆက်လန်းတွေဟာဆိုရင်သွာလာရခက်ခဲတာကြောင့်ဒေသတွေမှာဆက်သုံးစီပြက်လက်မှုဖြစ်ပေါ်နေရတယ်လို့ကုန်စည်စည်းစင်းမှုနဲ့ခရီးသွားလာရတာကအဆအခက်တွေ့နေရတာပါ။ဘီလင်းမြို့နယ်ရှိရန်ကုန်မော်မြိုင်ပြည်ထောင်စုလမ်းမပေါ်မှာရှိတဲ့ကျုံရင်တရားဟာဆိုရင်ပြီးခဲ့တဲ့မေ17ရက်နေ့ကမိုင်းထောင်ဖောက်ခွဲခံရပြီးနောက်ကွန်ကရစ်တရားအပြင်ဘေးလီတရားပါလုံးဝပျက်စီးခဲ့တာပဲဖြစ်ပါတယ်။ဒါအပြင်မစောတရားကလည်းပြီးခဲ့တဲ့မေ23ရက်နေ့ကမိုင်းခွဲခံရတာကြောင့်တရားရှိပေတရားကျော်အကျယ်24ပေရှိတဲ့တရားစင်းလုံးပြိုကျခဲ့ပြီးခီးသွားပြည်သူတို့သေဆုံးက3ဒဏ်ရာရရှိခဲ့တဲ့အပြင်ဖုန်းလိုင်းနဲ့အင်တာနက်လိုင်းချို့ပါယာယီပြတ်တောက်ခဲ့ပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ပါပူအာနယူးဂီနီမှာမြေပြိုမှုကြောင့်လူ1000ကျော်သေဆုံးနိုင်တယ်လို့သိရပါဗျ။ဒီသတင်းကိုတော့ဝိုင်းနေကတင်ဆက်ပေးထားပါဗျ။ပါပူအာနယူးဂီနီနိုင်ငံမှာပြီးခဲ့တဲ့သတင်းဘက်ကကြီးမားတဲ့မြေပြိုမှုကြောင့်လူ1000ကျော်ဟာအသက်ရှင်လျက်မြေကြီးအောက်ရောက်သွားနိုင်တယ်လို့အစိုးရကမေ29ရက်နေ့မှာကြေညာခဲ့ပါဗျ။မြေမျက်နှာပြင်အနေအထားကြမ်းတမ်းမှုနဲ့အဲ့ဒီနေရာကိုအကူအညီရောက်ရှိနိုင်ဖို့ခက်ခဲတာကြောင့်အသက်ရှင်ကြံ့ရစ်သူအနည်းငယ်ကိုပဲရှာတွေ့နိုင်မယ်လို့ခန့်မှန်းထားပါဗျ။မြူသားတဘာဝဘေးစင်တာကကုလသမဂ္ဂထံပေးပို့ထားတဲ့စာထဲမှာလူ2000လောက်အသက်ရှင်လျက်မြေကြီးအောက်ရောက်သွားနိုင်တယ်လို့ဖော်ပြထားပေမဲ့တေချာကုလသမဂ္ဂအေဂျင်စီတစ်ခုကတော့အမှတ်တကယ်သေဆုံးသူရေအတွက်ဟာအများကြီးပိုနည်းနိုင်တယ်လို့ဆိုပါတယ်။အလန်းခွေတဲ့နေရာမှာမြေပြိုမှုဖြစ်ပွားခဲ့တာဖြစ်လို့အမှတ်တကယ်နေထိုင်သူရေအတွက်ကိုအတိအကျသိရဖို့ခက်ခဲကြောင်းကုလသမဂ္ဂအေဂျင်စီကပြောပါတယ်ပါပူအာနယူးဂီနီမှာ2000ပြည်နှစ်ကနောက်ဆုံးအကြိမ်ယုံကြည်ရတဲ့သံကောင်းစင်းကောက်ယူခဲ့ပြီးလူတွေအများကြီးဟာတီးခြားဖြစ်နေတဲ့တောင်ထူထက်ရာဒေသတွေမှာနေထိုင်နေကြတာဖြစ်ပါတယ်နိုင်ငံမြောက်ပိုင်းရန်ပါလီကျေးရွာမှာမေ24ရက်နေ့နက်3နာရီခန့်ကမြေပြိုမှုဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်ပြိုကျလာတဲ့မြေကြီးတွေဟာနှစ်ထပ်အဆောက်အအုံလောက်ရှိပြီးတော့အင်ဂျီ150ကျော်မြေကြီးအောက်နင်းမြုပ်သွားခဲ့ရပါတယ်မြေကြီးအောက်ကအော်တန်တွေကြားရတယ်လို့ကယ်ဆယ်သမားတွေကပြည်ရင်းမီဒီယာကိုပြောဆိုထားပါတယ်။မြေပြိုပြီး82နာရီကြာတဲ့အထိဒေသခံတွေဟာတရင်တွေ၊ဂေါ်ပြားတွေတုံးပြီးမြေကြီးတွေကိုနေရာရွှေ့ပစ်ဖို့ကြိုးပမ်းခဲ့ကြပေမဲ့အသက်ရှင်သူတယောက်ကိုမှရှာမတွေ့ခဲ့ပါဘူး။မြေပြိုရာနေရာကိုမေ25ရက်ညနေပိုင်းမှာပထမဆုံးမြေတူးဆက်တစ်စီးရောက်ရှိလာခဲ့တယ်လို့သိရပါတယ်။အခုချိန်ထိတော့အလောင်း6လောင်းရှာတွေ့ထားပြီးဆွေမျိုးသားချင်းတွေပျောက်ဆုံးနေကြောင်းတိုင်ကြားထားသူတွေအများကြီးရှိနေပါတယ်။အဲ့ဒီနေရာစီကယ်ဆယ်အဖွဲ့တွေရောက်လာရင်တော့မိုးရွာသွန်းမှုမြေသားမတည်ငြိမ်မှုနဲ့ရေစီးနေတာကြောင့်တော်တော်ခက်ခက်ခဲခဲဆောင်ရွက်ရမယ့်လုပ်ငန်းစဉ်တစ်ခုဖြစ်နေနိုင်ပါတယ်။မြောက်ကိုရီးယားရဲ့ဒုတိယအကြိမ်ထောက်လန်းရေးဂျိုဒူလွတ်တယ်မှုမအောင်မမြင်ဖြစ်ခဲ့ရပါတယ်။ဒီအကြောင်းကိုတော့မြတ်ထက်ကပြောပြပေးထားပါတယ်။စစ်ပန်းဆိုင်ရာထောက်လန်းရေးဂျိုဒူအစ်တစ်လုံးလွတ်တယ်မှုကြိုးပမ်းမှုအတွက်အသစ်တည်ထင်ထားတဲ့ဒုံးမြန်အင်ဂျင်လေထဲမှာပေါက်ကွဲသွားတဲ့အတွက်မအောင်မမြင်ဖြစ်ခဲ့တယ်လို့မြောက်ကိုရီးယားကပြောလိုက်ပါတယ်။မြောက်ကိုရီးယားကအရင်ကထောက်လန်းရေးဂျိုဒူတစ်လုံးကိုနိုဝင်ဘာလကအောင်မြင်စွာလွတ်တင်နိုင်ခဲ့ပြီးတဲ့နောက်ဒုတိယအကြိမ်လွတ်တယ်မှုကြိုးပမ်းရာမှာမေ29ရက်ကမအောင်မြင်ဖြစ်ခဲ့ရတာလည်းဖြစ်ပါတယ်။
South Korea has begun a series of protests against the government. The protests are the ကနဦးလေးလာမှုတွေအရအသက်တီထွင်ထားတဲ့လောင်စာအရေးတုံးထုံးပြန်မော်တာကြောင့်တစ်ကြောင်းသိရပြီမဲ့အခြားပြဿနာဖြစ်ရတဲ့အကြောင်းရင်းတွေကိုလေ့လာသွားမယ်လို့မြတ်ကိုရီးယားကဆိုပါတယ်မြတ်ကိုရီးယားရဲ့ဂျရုလွတ်တင်မှုမအောင်မြင်ဖြစ်ခဲ့ပုံပေါ်ကြောင်းတောင်ကိုရီးယားနဲ့ဂျပန်အရာရှိတွေကအစောပိုင်းကတည်းကပြောဆိုထားခဲ့ကြတာပါမြတ်ကိုရီးယားဂျရုလွတ်တင်မှုကိုအမေရိကန်ကပြစ်တင်ရှုံချပြီးကုလသမ
ကိုရှောင်ကွင်းသွားလို့ရတဲ့ကြီးရွာချင်းဆက်လမ်းတွေဟာလမ်းရွာပိတ်ဆို့မှုတွေကိုချိုးဖောက်တဲ့လုပ်ငန်းဖြစ်တယ်လို့လည်းပြောဆိုထားပါတယ်။ညကိုရီးယားဟာနွေမာလာကလွတ်တင်ခဲ့နိုင်တဲ့ဂျိုဒူးနဲ့အမေရိကန်ရဲ့ပြစ်မှတ်တွေကိုဓာတ်ပုံရိုက်ထားနိုင်တယ်လို့ပြောဆိုခဲ့ပြီးပဲလဲအဲ့ဒီဓာတ်ပုံတွေကိုဖော်ပြခဲ့တာမျိုးတော့မရှိသေးပါဘူး။ မနက်ဖြန်မေလာ29ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်ရှင်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာတောင်ဘက်မှလေများတိုက်ခတ်လာနိုင်ပြီးမြဝချုံပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်မှလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ရင်းအားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အလဲပိုင်းနဲ့တောင်ပိုင်းတွေမှာမုတ်တုံလေဆက်လက်အားကောင်
ပြည်နယ်ကချင်ပြည်နယ်တို့မှာနေရာနှံပြချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာဆိုက်ဆိုက်ကျန်းပြည်နယ်နဲ့တိုင်းဒေသတွေမှာနေရာကွက်ကြားမှုထစ်ချုံရွာနိုင်ပါတယ် မော်ဘီနယ်ရန်ကုန်တိုင်းအေရဝတီတိုင်းပဲခူးတိုင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်လိုမှုကြီးနိုင်ပါတယ်။မိုးစရိုက်ရွာတော်မူကြောင်းရေပေးမြေပြိုပေးတွေကိုလည်းသတိပြုသင့်ပါတယ်။မြမပင်လယ်ပြင်အခြေအနေမှာတော့ရခိုင်ကမ်းရိုးတန်းဘက်မှာအနောက်နောက်တောင်ဘက်မှာလေယာတနအီ30မိုင်မှာ30မိုင်ခန့်တခါတရံမိုင်40ခန့်ထိတိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပ
ဲ့ဘေးအန္တရာယ်ဆိုင်ရာဝန်ကြီးဌာနကနေရယူဖော်ပြတာဖြစ်ပါတယ်တန်လင်းထိုင်ရဲ့ညာရှင်နိုင်ရဲ့အထိနောက်ဆုံးရသတင်းထုတ်လွှင့်မှုစီစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါတန်လင်းထိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube website နဲ့တန်လင်းထိုင်း application ကနေလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။